င်္ဂလာပါရှင်အဆင်ပြေရဲ့လားအစီအစဉ်အပိုင်း7ကနေပြန်ပြီးတော့ကြိုဆိုပါရစေရှေ့အပိုင်းမှာတော့ကျမတို့စိတ်တို့ဒေါသထွက်လွယ်တဲ့သူတွေရဲ့အခြေအနေတွေမတူတာနဲ့စိတ်တို့ဒေါသထွက်တဲ့အချိန်မှာဒေါသတကြီးမတုံ့ပြန်မိအောင်ဘာလုပ်ရမလဲဆိုတာကိုစိတ်ကျန်းမာရေးအထူးကိုဆရာဝန်ဒေါက်တာဒလိုင်းလာပြောပြပေးထားတာကိုတင်ဆက်ပေးခဲ့ပါတယ်အခုပိုင်းမှာတော့စိတ်တို့ဒေါသထွက်လွယ်တဲ့သူတွေအနေနဲ့ကိုယ့်ကိုယ်ကိုမထိခိုက်အောင်ဘာလုပ်ရမလဲဆိုတာနဲ့စိတ်တို့ဒေါသထွက်လွယ်တဲ့သူတွေရဲ့အနည်းအနာမှာရှိရလူတွေအနေနဲ့ဘာတွေသတိထားရမလဲဆိုတာကိုစိတ်ကျန်းမာရေးအထူးကဆရာဝန်ဒေါက်တာဒလိုင်းလာပဲထပ်ပြီးတော့ပြောပြပေးထားပါတယ်ရှင်။ဒီစီစဉ်ကိုကျမဝါစုနဲ့မြင့်မြတ်တို့ဟာစီစဉ်တင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ဒီနောက်တစ်ခုကကြတော့လေဒေါသထွက်ပြီဆိုလို့ရှိရင်ပေါ့နော်ကိုယ့်ကိုထိခိုက်အောင်လုပ်မိတာတွေကဘာကြောင့်လဲပေါ့နော်ပြီးရင်ဘလို့တွေလုံးတက်ကြသလဲဆိုရရဲ့အဲ့လိုမျိုးမဖြစ်အောင်ဘာတွေသတိထားရမလဲဆိုတာလေးကိုလည်းသိချင်ပါတယ်ဆရာမဟုတ်ကဲ့ပါမဝါဆိုရင်ဒီမေခွန်းထွက်တော်လေးအမပေါ့နော်စူးစမ်းပြီးသွားတော့ဒီစိတ်ပညာရရပိုင်းဆိုင်ရာအသုံးနှုန်းလေးတွေတော့နည်းနည်းပါမယ်ဒါမှစူးစမ်းပြီးသွားတော့အဆင်ပြေဆုံးဖြစ်အောင်တော့အမပြောပြမယ်ပေါ့နော်တကယ်တမ်းကကြတော့လူမှန်လို့ရှိရင်လေဘဝမှာတစ်ချိန်မဟုတ်တစ်ချိန်ကတော့ဒေါသထွက်ဖူးကြတာပဲလေနော်ဒါမှဒီဒေါသတွေကအကျဉ်းကြီးများလာတယ်ကိုယ့်ရဲ့လူမှုဆက်ဆံရေးတွေမှာကိုယ့်ရဲ့လုပ်ငန်းခွင်တွေမှာနောက်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ဒီဘဝမှာတရားဥပဒေလမ်းကြောင်းအရာပေါ့နော်ဒေါသကြောင့်မို့လို့တရားဥပဒေလမ်းကြောင်းအရာကိုယ်မှာရှင်ဆိုင်ရတာတွေရှိလာတယ်ဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာအခြေအနေတွေကိုထိခိုက်လာတယ်ဆိုလို့ရှိရင်တော့ဒေါသထွက်ခြင်းဒေါသကြီးခြင်းစိတ်တူခြင်းဟာကိုယ့်အတွက်ပြဿနာဖြစ်လာပြီးလို့သတ်မှတ်ကြရတော့မှာပေါ့နော်ပြောရမယ်ဆိုလို့ရှိရင်တော့လေဒီစိတ်ပညာမှာတော့ဒေါသထွက်တာကိုယောဂတစ်ခုရဲ့လို့တတိပပသတ်မှတ်ထားတာမျိုးတော့မရှိဘူးပေါ့နော်ဒါပေမဲ့လည်းဒီဒေါသကြီးခြင်းဟာစိတ်ကျန်းမာရေးအခြေအနေတစ်ခုရဲ့အခြေအနေတစ်ချို့ပေါ့နော်တချို့သောစိတ်ကျန်းမာရေးယောဂလက္ခဏာတွေအနေနဲ့တော့သူကတွေ့ရလိမ့်ရှိတယ်။ဥပမာအဖြစ်ပြောရမယ်ဆိုလို့ရှင်တော့စိတ်ကြွယောဂခံစားနေရတဲ့သူတွေပေါ့နော်စိတ်ကြွယောဂရှိတဲ့သူတွေမှာဆိုလို့ရှင်ရင်သူတို့ရဲ့ယောဂလက္ခဏာတွေယောဂလက္ခဏာတွေပြင်းထန်လာတဲ့အခါမျိုးပြန်ပြီးတော့ဖြစ်လာတဲ့အခါမျိုးတွေမှာဆိုလို့ရှင်ရင်ဒေါသကြီးတာနောက်ပြီးတော့လို့ရှင်အကြမ်းဖက်တာပေါ့နော်စိတ်တအားတူတာကိုထင်းလက်ရောက်တွေလုံတာဒါမျိုးတွေကိုတွေ့ရလိမ့်ရှိတယ်။နောက်တစ်မျိုးကကြတော့ဒီ ADHD လို့ခေါ်တဲ့အာရုံစူးစိုက်မှုအားနည်းတဲ့ယောဂလက္ခဏာရှိသူတွေပေါ့နော်သူတို့မှာဆိုလို့ရှိရင်လေဒေါသထွက်တဲ့အခြေအနေလေးတွေကိုကြုံရလေးရှိတယ်ပေါ့နော်အဲနောက်ရှေ့မှာပြောခဲ့သလိုငါဘဟုပြုဝါဒရှိရဲ့ငါဘဟုပြုဝါဒသမားတွေပေါ့နော် narcissism personality လို့ခေါ်တာပေါ့အဲဒီလို personality ရှိရဲ့သူတွေနောက် borderline personality disorder လို့ခေါ်တယ် borderline personality disorder ဆိုတာလည်းဒီကိုယ်ရည်ကိုယ်သွေးပိုင်းဆိုင်ရာပြဿနာရှိသူတွေပေါ့နော်ဒီလိုလူတွေမှာဆိုလို့ရှိရင်ဒေါသကိုထိန်းချုပ်နိုင်မှုခက်ခဲတာမျိုးတွေကိုတွေ့ရလေးရှိတယ်တခြားစိတ်ကျန်းမာရေးယောဂတော်တော်များများမှာလည်းဒေါသကြီးတာကိုအမရူရီလက္ခဏာတရအနေနဲ့တွေ့ရတတ်တယ်ပေါ့နော်ဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင်intermittent explosive disorder လို့ခေါ်တယ်ပေါ့နော်မြန်မာလိုတော့သူကဘာသာပြန်နာပြီးသားအဲ့လိုမျိုးတော့မရှိဘူးပေါ့နော်သူ့ရဲ့ယောဂလက္ခဏာကဘလို့လဲဆိုလို့ရှိရင်ကိုယ်မှာရှိနေတဲ့ဒီဒဇထိုးစိတ်တွေကိုထိန်းချုပ်တဲ့နေရာတွေမှာအခက်အခဲရှိကြအလုပ်ချင်ပြီဆိုချက်ချင်းပေါ့နော်ဒေါသထွက်ပြီဆိုလို့ရှိရင်လည်းထွက်လာတဲ့ဒေါသကိုသူလုံးဝမထိန်းချုပ်နိုင်ဘူးပေါ့ဟဲ့အဲ့လိုအခက်အခဲရှိတဲ့သူတွေမှာဆိုလို့ရှိရင်မကြခဏဒေါသပေါက်ကွဲတာမျိုးတွေကိုတွေ့ရတတ်တယ်တကယ်တမ်းကျတော့သူတို့ရဲ့ဒေါသပေါက်ကွဲတာလေးတွေကကြည့်လိုက်မယ်ဆိုလို့ရှိရင်လေညာသောအဖြစ်ကဖြစ်စေတဲ့အကြောင်းရင်းနဲ့ရှင်လို့ရှိရင်အကျိုးအကြောင်းမသိမဲနဲ့ပြင်းပြင်းထန်ထန်ကိုဖြစ်တတ်တာမျိုးပေါက်ကွဲတတ်တာမျိုးလေးကိုတွေ့ရတယ်ပေါ့နော်အဲ့လိုပေါက်ကွဲတဲ့နေရာမှာဆိုလို့ရှိရင်စကားနဲ့ပဲဖြစ်ပါစေကိုထီးလက်ရောက်ပဲဖြစ်ပါစေပေါက်ကွဲတတ်လေးရှိပြီးတော့ခန္ဓာကိုယ်ပိုင်းဆိုင်ရာထိခိုက်ဒဏ်ရာရတာတို့ပေါ့နော်ဒီလိုမျိုးအကျန်းဖက်လိုက်တဲ့အတွက်ကြောင့်မလို့ပစ္စည်းရဲ့ထိခိုက်ပျက်စီးစေတာမျိုးတို့အဲ့ဒါမျိုးလေးလည်းရှိတယ်ဒေါသထွက်လာတဲ့အခါကြောင့်လို့ရှိရင်ဘာစုပါမှမမြင်တော့ဘဲနဲ့လုံမရင်းနဲ့ကိုကိုတိုင်းကိုပဲဖြစ်ပါစေသူတစ်ပါးကိုပဲဖြစ်ပါစေထိခိုက်ဒဏ်ရာရစေတတ်ကြတာမျိုးတွေလည်းတွေ့ရတယ်ပေါ့နော်နောက်ပြီးသွားရင် contact disorder လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာဝေဒနာတစ်မျိုးရှိသူတွေပေါ့နော်သူတို့တွေဆိုလို့ရှိရင်လည်းတပါးသူတွေကိုသူတို့ကနှုတ်အားဖြင့်ပေါ့နော်နှုတ်အားဖြင့် bully လုပ်တယ်အနိုင်ကျင့်တယ်ချိန်ချောက်တယ်နော်နောက်ပြီးသွားရင်ကိုထီးလက်ရောက်နာကျင်အောင်လုပ်တာမျိုးတွေလည်းရှိတယ်နောက်တစ်ခါတလေဆိုလို့ရှိရင်သူတို့ကလေဒီတိရစ္ဆာန်လေးတွေပေါ့မှာရရဆက်ဆက်ဆက်ညင်ပန်းတက်ကြတာမျိုးတွေလည်းရှိတတ်တယ်ပေါ့နော်အဲ့တော့အဲ့လိုနီလန်းနေနေလေသူတို့ကသူတို့ကိုသူတို့ထိခိုက်ဒဏ်ရာရအောင်ပဲဖြစ်ပါစေတပါးသူကိုထိခိုက်ဒဏ်ရာရအောင်ပဲဖြစ်ပါစေဖြစ်တတ်ကြလိမ့်ရှိတယ်ပေါ့နော်
now တစ်ခုကကြတော့ဒီ borderline personality disorder ပေါ့အဲ့ဒီ disorder မှာဆိုလို့ရှိရင်သူတို့ရဲ့ပြဿနာကကြတော့သူတို့ရဲ့ဒီကိုယ်ရည်ကိုယ်သွေးပိုင်းဆိုင်ရာမှာပြဿနာဖြစ်နေရပါတော့သူတို့ကစိတ်ပိုင်းဆိုင်ရာအခြေအနေတွေမတည်ငြိမ်မှုအရန်များတယ်အဲသူတို့ကချစ်ပြီဆိုလည်းအရန်ချစ်တယ်ချစ်လုံးလုံးမုံရရအဲ့လိုမျိုးပြောရမှာပေါ့နော်အာပြီးသွားတဲ့အခါကျလို့ရှိရင်သူတို့မှာအဲ့လိုတဇွတ်ထိုးစိတ်ကလေးလည်းရှိတယ်စွန့်ပစ်ခံရမှာဆိုရင်လည်းစိတ်လေးတွေဂယုဆိုင်မှုနှစ်သိမ့်မှုလေးတွေလိုချင်တာပေါ့နော်အဲ့လိုမျိုးသူတို့မှာလိုအပ်ချက်ကလေးတွေကလည်းပြင်းထန်နေအဲဒဇုတ်ထိုးစိတ်ကလေးတွေကလည်းရှိတယ်အဲ့ဒီသူတို့မှာရှိနေတဲ့အဲ့ဒီစိတ်ကလေးတွေကိုလည်းသူတို့ကထိန်းချုပ်ဖို့လိုအတွက်အရန်ခက်ခဲရှိတယ်အရန်ခက်ခဲရှိတော့အမြဲတမ်းပေါ့နော်စိတ်အပြောင်းလဲမြန်တာမျိုးလေးတွေဒေါသထွက်လွဲတာမျိုးလေးတွေကိုတွေ့ရတတ်တယ်တခါတလေမှဆိုရင်ဒီ borderline personality disorder သမားတွေကသူတို့ရဲ့ဒေါသနဲ့တဇုတ်ထိုးစိတ်တွေကိုဖောက်ခွဲတဲ့အနေနဲ့ပေါ့နော်သူတို့ကမလုပ်လဲဆိုလို့ရှိရင်ကိုယ့်ကိုယ်ကိုထိခိုက်နာကျင်အောင်လုပ်တတ်တာမျိုးတွေလည်းရှိတယ်ဥပမာပေါ့နော်သူတို့ကိုသူတို့လုံးထောက်ချုံလေးတွေတို့ဓာတ်ဥချုံလေးတွေနဲ့ထိုးတာမျိုးလေးတွေအဲ့လိုမျိုးပေါ့နော်အဲအဲ့လိုနည်းနည်းလေးဟိုအနေရဖြစ်လောက်တဲ့အထိမဟုတ်ခင်းနဲ့အဲ့လိုအသားမှာလှီးရမျိုးလေးတွေပေါ့နော်ဒါမျိုးလေးတွေလုံတက်ကြတာမျိုးတွေလည်းတွေ့ရလေးရှိတယ်ပေါ့နော်အာနောက်ဆုံးတစ်ခုကကြတော့ depression ပေါ့လေနော် depression ဖြစ်နေတဲ့သူတွေစိတ်ဓာတ်ကျနေတဲ့အခါမှာဆိုလို့ရှိရင်လေစိတ်ဓာတ်ကျတဲ့အခါဆိုလို့ရှိရင်လေခံစားရတဲ့ဒီရမတဲ့ရဝေဒနာတွေကအရန်ပြင်းထန်တယ်ပေါ့နော်နာကျင်ရတာတွေခံစားရတာတွေသူတို့မှာစိုးရိမ်စိတ်တွေရှိတယ်ဝမ်းနည်းစိတ်ရှိတဲ့အထီးကျန်မှုတွေအကာအကွယ်မဲ့လို့ခံစားရတာတွေဒါတွေကအများကြီးရှင်မတ်တဲ့မှာတင်းကျပ်နေတဲ့ခါကြလို့ရှိရင်ဒါတွေကိုအာရုံလွှဲတဲ့အနေနဲ့သူတို့ရဲ့ဒီခံစားမှုတွေဒီခံစားမှုတွေကိုသူတို့ကမကြိုက်ဘူးပေါ့နော်မကြိုက်ဘူးဒါတွေကမကောင်းဘူးအဲ့တော့ဒါတွေမကောင်းတော့ဒါတွေကိုမခံစားပဲဘာလုပ်လဲဆိုတော့အထီးအစားသူတို့ကဒေါသထွက်လိုက်တာအဲ့တော့ထွက်လိုက်တဲ့ဒေါသတွေကလည်းတစ်ခါတစ်ခါကြလို့ရှိရင်တော့တချို့ပေါ့နော်ဟိုအပြင်ဘက်ကလူတွေကိုပေါ့အပြင်ဘက်ကိုထွက်တယ်တခြားသူတွေပုံမှာပုံချတယ်ပုံချပြီးတော့တခြားသူတွေကိုအကြမ်းဖက်တာမျိုးတွေလည်းရှိတတ်တယ်ပေါ့နော်ဟိုရှာတော့ရှာတယ်ပေါ့လေအရင်အများကြီးတော့ခဏခဏတွေ့ရလေတော့မရှိဘူးဒါပေမဲ့ depression သမားတွေမှာဒါမျိုးတွေလည်းဖြစ်လေဖြစ်တာရှိတယ်နောက်တခါတလေကြလို့ရှိရင်တော့ဒီဒေါသတွေကအပြင်ကိုသူတို့ကပုံမချပဲနဲ့ကိုပြန်ပြီးတော့ပုံချတာကိုဝေဖန်ဖြစ်တယ်နဲ့ကိုမကောင်းတဲ့စကားတွေပြောတယ်ပြီးသွားလို့ရှိရင်အာကိုထိခိုက်ဒဏ်ရာရအောင်လုပ်တတ်တာမျိုးတွေလည်းတွေ့ရလိမ့်ရှိတယ်ပေါ့နော်ဆိုတော့အာဓာလေးတွေကတော့ဟိုဒီစိတ်ပိုင်းဆိုင်ရာအခြေအနေလေးတွေသူတို့မှာအခြေခံရှိခြင်းအပြင်ကြောင့်မို့လို့ကိုဒေါသပေါ်မှာဒေါသပေါ်မူတည်ပြီးသွားတော့မှကိုထိခိုက်နာကျင်အောင်လုပ်တာတွေသူတစ်ပါးကိုထိခိုက်နာကျင်အောင်လုပ်တဲ့အပြုအမူတွေပေါ့နော်ဒါမျိုးလေးတွေဖြစ်တတ်ပါတယ်အဲဆိုတဲ့အခါကျတော့ဓာလေးမဖြစ်အောင်ဘာတွေသတိထားလုပ်ဆောင်ရမလဲဆိုတာကိုဖြေရမယ်ဆိုရင်တော့ရှေ့မှာပြောခဲ့သလိုပဲပေါ့နော်ခုနမေးခွန်းမှာဖြေခဲ့သလိုပဲအဓိကကတော့အသည့်နဲ့တတိလေးအမြင်ရှိဖို့လိုတယ်အဲခုနကတော့ပြောခဲ့တဲ့ဆောင်ရံလေးတွေကိုစူးစမ်းပြီးတော့လုံဆောင်နိုင်မှုလို့အတွက်အားထုတ်ရမယ်ပြီးတော့ကိုယ့်ရဲ့လက်ရှိပေါ့နော်တကယ်လက်ရှိအမှန်တရားကိုလက်ခံနိုင်မှုလည်းလိုတာပေါ့နော်အဲကိုယ့်ရဲ့ဒေါသဟာကိုယ့်အတွက်ကိုယ့်ပတ်ဝန်းကျင်အတွက်ထိခိုက်မှုတွေဖြစ်နေပြီဆိုလို့ရှိရင်အဒါငါပြောင်းလဲဖို့လိုနေပြီငါဒေါသဟာအမ်မကောင်းတော့ဘူးပေါ့နော်ငါဒေါသဟာပြဿနာဖြစ်နေပြီဆိုတဲ့ဟာကိုလည်းလက်သင့်ခံနိုင်ရမယ်လက်သင့်ခံပြီးသွားရင်ဒါကိုပြောင်းလဲဖို့စူးစမ်းရမယ်စူးစမ်းတဲ့နေရာမှာတော့ပေါ့နော်ဟိုစူးစမ်းတယ်ဆိုရင်ကိုကတော့ဘယ်လိုလို့လွယ်ပါမလဲပေါ့နော်အမြဲတမ်းလွယ်ကူမနေတတ်ဘူးအဲ့အတွက်ကြောင့်မို့လို့ကိုကကိုတယောက်တည်းစူးစမ်းလို့မရဘူးဆိုလို့ရှိရင်လည်းလိုအပ်လို့ရှိရင်ကျွမ်းကျင်တဲ့ပညာရှင်တွေနဲ့တိုင်ပင်ဆွေးနွေးဖို့လိုတယ်အဲဖြစ်တဲ့အခြေအနေနဲ့ပြင်းထန်မှုအပေါ်မှာမူတည်ပြီးတော့ပေါ့နော်တချို့ကကြတော့စိတ်ပိုင်းဆိုင်ရာဆွေးနွေးအကြံပေးတဲ့ကုထုံးလေးတွေနဲ့အဆင်ပြေသွားတဲ့သူတွေလည်းရှိတယ်အဲတချို့ကကြတော့လည်းဒီကုထုံးလေးတွေနဲ့တင်အဆင်မပြေသေးဘူးလိုအပ်တဲ့အတွက်ကြောင့်မို့လို့တောက်ဆေးကူရတာမျိုးတွေလည်းရှိနိုင်တယ်ပေါ့နော်အဲ့တော့ပြန်ပြောရမယ်ဆိုလို့ရှိရင်တော့ဘာတွေဆောင်ရရှောင်ရမလဲဆိုလို့ရှိရင်အနှစ်ချုပ်အနေနဲ့ကတော့ကိုအမြဲတမ်းတတိလေးနဲ့စင်ကျင်သုံးသပ်ပါပြဿနာရှိတာကိုတတိထားမိပြီဆိုလို့ရှိရင်ဒီအခြေအနေကိုလက်ခံပါအာသူတို့ကြောင့်မို့လို့သူတို့ကငါ့ကိုဒေါသထွက်အောင်လုပ်နေလို့ငါဒီလိုဖြစ်နေတာငါကမားနေတာမဟုတ်ဘူးဆိုတာမျိုးတရက်သိမ်းဆုပ်ကိုင်မထားဘဲနဲ့အဓိကကငါရဲ့ဒေါသကြောင့်မို့လို့ဒီပြဿနာတွေဖြစ်နေတာပါလားဆိုတာမျိုးလေးကိုလက်ခံပါလက်ခံပြီးသွားတဲ့အခါကျလို့ရှိရင်ဒီအခြေအနေကိုပြုပြင်ပြောင်းလဲဖို့စူးစမ်းပါအဲဒီနောက်မှာတော့ပြုပြင်ပြောင်းလဲဖို့စူးစမ်းတဲ့အခါမှာလိုအပ်လို့ရှိရင်ကျွမ်းကျင်သူစိတ်ပညာရှင်စိတ်ကျန်းမာရေးဆရာဝန်တွေနဲ့ကုသမှုခံယူပါလို့ပဲပြောချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီလိုပေါ့နော်ဒီစိတ်တို့ဒေါသထွက်လွယ်တဲ့လူတွေနောက်အဲ့စိတ်တို့ဒေါသထွက်လူတွေရဲ့ဒီအနည်းနာမှာရှိတဲ့လူတွေအနေနဲ့ပေါ့နော်ဘာတွေကိုသတိထားရမလဲပေါ့နော်သူတို့ဘာတွေလှုပ်ဆောင်ပေးဖို့လိုလဲဆိုတာလေးကိုလည်းပြောပြပေးပါအောင်ဆရာမအာဟုတ်တယ်ဒါလည်းအရေးကြီးတဲ့မေးခွန်းပဲပေါ့မဟုတ်ပါဘူးမေးပေးတာကျေးဇူးပါနော်ဟုတ်
ဒေါသကြီးရဲ့လူတွေပေါ့နော်အထူးသဖြင့်ဒေါသကိုထိန်းချုပ်ရခတ်တဲ့သူတွေနဲ့လေအနီးအနားမှာနေရတဲ့သူတွေကိုလည်းတကယ်ကိုခက်ခဲတာပါရေမှုရအားဖြင့်ဆိုလို့ရှိရင်တော့ပေါ့နော်စိတ်ကျမှရေးဆိုင်ရာအခြေအနေတစ်ခုခုကြောင့်ဒေါသပောက်ကွဲရမျိုးမဟုတ်ဘူးဆိုရင်ပေါ့နော်ဒီနေရာမှာပြောချင်တာကလည်းစိတ်ကျမှရေးဆိုင်ရာအခြေအနေတစ်ခုခုကြောင့်ဆိုတာပြင်းထန်နေတဲ့အခြေအနေမျိုးပေါ့နော်ဥပမာစိတ်ကြွားယောဂတအားပြင်းထန်နေတာမျိုးပေါ့အဲ့လိုအခြေအနေမျိုးတွေပေါ့မဖြစ်မနေကိုစိတ်ကူးတာမှုခံယူရမယ်အခြေအနေလိုအပ်နေတဲ့အားမျိုးပေါ့ဒီလိုအခြေအနေမျိုးမဟုတ်ဘဲနဲ့ဒေါသပောက်ကွဲတာမျိုးဆိုလို့ရှိရင်တော့ကျမတို့ဘယ်လိုရင်ဆိုင်ကြမလဲသူတို့ကိုဒါဆိုရင်သူတို့ရဲ့ဒေါသကအကျိုးကြောင့်တင့်နေရသလားဆိုတာကိုလည်းကိုကပြန်သုံးသပ်ကြည့်ပေါ့နော်တခါတလေမှကြတော့ဒေါသထွက်နေသူတွေကလေသူတို့ကကုကယ်ရမယ့်တလူမျိုးလမ်းပြောင်းနေတလူမျိုးခံစားနေရတာတွေကိုဒေါသနဲ့ဖော်ပြကြတာမျိုးလည်းဖြစ်နိုင်တာပေါ့နော်အဲ့တော့အဲ့ဒီခါမှာသူတို့ရဲ့အခြေအနေတွေကိုတည်ငြိမ်သွားအောင်လို့ကိုရီကကူညီဖြေရှင်းပေးနိုင်မယ်ဆိုလို့ရှိရင်သူ့ရဲ့ anger issue ကိုလည်းသူကတနည်းတစ်ဖုံနဲ့ထိန်းချုပ်သွားနိုင်မှာပဲပေါ့နော်ဆိုတော့ဒါလေးလည်းအရေးကြီးတယ်ပေါ့လေနော်နောက်ပြီးတော့ဒေါသထွက်နေတဲ့သူနဲ့ရင်ဆိုင်တဲ့အခါမှာပေါ့နော်ရင်ဆိုင်တဲ့အခါမှာကိုယ့်ဘက်ကတည်ငြိမ်နေဖို့လိုတယ်နော်ဒေါသကြီးနေတဲ့သူနဲ့ပြိုင်ပြီးတော့သူ့အော်ကိုအော်အော်ကြတာမျိုးကအခြေအနေကိုပိုဆိုးစေဖို့ပဲရှိမှာလीနော်အဲ့တော့ဒေါသထွက်နေတဲ့သူကိုဓာတ်ရိုက်ဥတီပြီးတဲ့အခါကျလို့ရှိရင်တည်ငြိမ်တဲ့လေတံနဲ့ဖြည်းဖြည်းမှန်မှန်ချင်းကပ်ပြောဆိုဖို့လိုအတွက်ကိုဒါလေးကိုသတိထားရမယ်သူဒေါသထွက်လို့ငါလည်းပြန်ဒေါသထွက်နိုင်မယ်ပေါ့နော်ဆိုဒါမျိုးကအစင်မပြေတတ်ဘူးအဲနောက်ပြီးတဲ့အခါကျလို့ရှိရင်သူ့ကိုဒေါသထွက်နေတဲ့အချိန်ပေါ့နော်ဒေါသထွက်နေတဲ့အချိန်မှာကိုရေးကိုရာပိုင်းဆိုင်ရာထိခိုက်စေမယ့်စကားမျိုးတွေမပြောမိဖို့လို့အရေးကြီးရယ်ပေါ့နော်အာဖြစ်တတ်ကြရလေနော်ဒေါသထွက်ပြီဆိုလို့ရှင်ငကြုံငနာတွေပေါ်ပြီးတော့နင်ငကိုရေးကဒီလိုလူမျိုးကဖြစ်တယ်ညာဖြစ်တယ်ပေါ့နော်အဲဒါမျိုးတွေပြောတတ်လို့ရှိကြတယ်ပေါ့နော်အဲ့လိုအချိန်မျိုးမှာဟိုအရင်တုန်းကအကြောင်းနေဒါမှမဟုတ်လို့ရှင်လေဟိုဖြေရှင်းရမယ့်ပြဿနာအကြီးကြီးတွေကိုထပ်ထည့်ပြီးတော့ပြောတာဘလို့မှအထောက်ကူမဖြစ်ဘူးပေါ့နော်။ तू ကဒေါသမှထွက်နေပါပြီဆိုမှ तू ဒီလဲဘလို့မှနိမ့်မလမ်းမစဉ်းစားနိုင်မှာမျိုးမဟုတ်ဘူးပေါ့နော်။အဲ့တော့အဲ့လိုအခြေအနေမျိုးမှာဒါမျိုးတွေမပြောဘူးလို့အတွက်သတိထားပါ။အဲနောက်တစ်ခုကဒေါသထွက်နေတဲ့သူနဲ့ရင်ဆိုင်တဲ့အခါမှာပေါ့နော်သူ့ကိုကူညီတာပဲဖြစ်ပါစေသူ့ကိုရင်ဆိုင်တာပဲဖြစ်ပါစေပေါ့အရေးကြီးဆုံးကဘယ်အချိန်မှာရပ်တန့်ရမလဲဆိုတာကိုသိဖို့လို့လိုတယ်။အဲသူနဲ့ဆက်ပြီးတော့ဆွေးနွေးပြောဆိုနေလို့မလို့ပေါ့နော်အကျိုးဖြစ်လာစရာအကြောင်းမမြင်တော့ဘူးနော်သူ့ကိုဘယ်လိုမှဖြောင်းဖြားလို့ပြောပြလို့နားလည်အောင်ရှင်းပြလို့မရတော့ဘူးဆိုလို့ရှိရင်တော့ဒီစကားဝိုင်းကိုရပ်လိုက်ပြီးတော့မှရှောင်ထွက်သွားလိုက်တာကအကောင်းဆုံးနည်းလမ်းပဲဖြစ်မယ်ပေါ့နော်အဲတကယ်တမ်းပြောရမယ်ဆိုလို့ရှင်တော့လေဒေါသကြီးနေတဲ့လူတိုင်းကတော့အကြမ်းဖက်လေးတော့မရှိဘူးပေါ့နော်ဒါပေမဲ့လေကိုကလည်းကိုရဲ့လုံခြုံရေးကအရေးကြီးတာပေါ့နော်အဲ့တော့ဒီလူတယောက်ဒေါသထွက်နေတဲ့လူတယောက်နဲ့အနီးကပ်ရှိနေတဲ့ရင်ဆိုင်နေရတယ်အဲတွေ့နေရတယ်ဆိုလို့ရှင်ရင်ကိုစိတ်ထဲမှာအန္တရာယ်ရှိမယ်လို့ကိုကခံစားရတယ်သူကြောင့်ကသူကအကြမ်းဖက်လာနိုင်တယ်ဆိုတဲ့အရေးအချီမြင်တဲ့အန္တရာယ်ရှိမယ်လို့ထင်နေဆိုလို့ရှင်တော့ဒီအခြေအနေကနေပြီးတော့မှကိုကိုကိုလုံခြုံမှုရှိအောင်လို့ချက်ချင်းရှောင်ထွက်သွားလိုက်တာကတော့ပိုကောင်းမှာပါလို့ဟုတ်အဲ့ဒါမျိုးလေးပဲအကြံပေးချင်ပါတယ်ရှင်အဲအပေါ်မှာပြောခဲ့သလိုပေါ့နော်စိတ်ကျမကြီးဆိုင်ရာအခြေအနေပြင်းထန်နေတဲ့အတွက်ကြောင့်မို့လို့ဒေါသထွက်နေတာမျိုးဆိုလို့ရှိရင်တော့ကျမတို့အဲ့လိုလူမျိုးတွေမှာလည်းခုနတော်ကပြောခဲ့တဲ့နီလန်းလေးတွေပဲပေါ့နော်သူတို့ကိုဘာကူညီရမလဲဆိုတော့စဉ်းစားမယ်ဝိုင်းတွေးပေးမယ်အာဒီစိတ်ကူတာမှုခံယူဖို့လိုနေတာလားဒါမှမဟုတ်လို့ရှင်ရင်လည်းနှစ်သိမ့်ဆွေးနွေးတာမျိုးပေါ့နော်စိတ်ကျမကြီးစိတ်ပိုင်းဆိုင်ရာဆွေးနွေးမှုတွေလိုအပ်နေတာလားဒါလေးတွေကိုဝိုင်းပြီးတော့ဝိုင်းဝန်းအပြေရှာပေးမယ်သူနဲ့စကားပြောတဲ့အခါမှာတည်တည်ငြိမ်ငြိမ်နဲ့ဖြည်းဖြည်းမမှန်ချင်းကပ်ပြောဆိုမယ်ပြီးတော့လို့ရှိရင်လိုအပ်တဲ့ကုသမှုလေးတွေအာရနိုင်ဖို့လို့အတွက်စူးစမ်းပေးမယ်ဆိုလို့ရှိရင်ဒါမျိုးလေးတွေနဲ့အဲချင်းကပ်ပြီးတော့သူတို့ကိုကူညီလှူဆောင်ပေးရမှာဖြစ်ပါတယ်နော်ဟုတ်ဟုတ်ကဲ့ပါဆရာမအခုလိုမျိုးပြပြစုံစုံလေးဖြည့်ပေးတာကိုကျေးဇူးတင်ပါတယ်နောက်လည်းသိကြတာရှိရင်လာမေးပါဦးမယ်နော်အာဟုတ်ကဲ့ပါအမဘက်ကလည်းကျေးဇူးအများကြီးတင်ပါတယ်အခုလိုဖြည့်ဆို့ပေးခွင့်ရတဲ့အတွက်ကြောင့်မလို့လေးနော်ဟုတ်နောက်ပိုင်းလည်းအချိန်မီမေးပါမှာဆိုရင်ကျေးဇူးပါရှင်